စဉ္ရံကုန်းကနေဆិလက်ပြီးတင်ဆက်ပေးသွားမယ်နိုင်ငံတကာသတင်းတပုတ်ကတော့အာဖဂန်စစ်မှုလုပ်ငန်းရှင်များကဘိုင်တန်ရဲ့ဆုံးပြဲချက်မှာတရားမျှတမှုမရှိဟုရှုတ်ချဆိုတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။အာဖဂနစ္စတန်နိုင်ငံစမုလလမှုနဲ့တပ်ထွတွင်လုပ်ငန်းရှင်များအတင်းကအာဖဂနစ္စတန်ရဲ့ပိုင်ဆိုင်မှုများအပေါ်ပိတ်ဆို့ထားပြီးမကြသည်မိကချမှတ်လိုက်တော့အမေရိကန်နိုင်ငံတမရဂျိုးဘိုင်တန်ရဲ့ဆုံးမြေချက်တီတရားမျှတမှုမရှိကြောင်းပြောကြားခဲ့ပြီးပိုင်ဆိုင်မှုများအားပြန်လည်ပေးအပ်ရန်တောင်းဆိုလိုက်ကြောင်းသိရပါတယ်။ စယုံမှာငားတော့တဲ့တပ်ထွတွင်ကုမ္ပဏီရာပေါင်းများစွာကိုစားကျွန်တော်ဒီကနေ့ပြောကြားလိုတာကတော့သမ္မတဘိုင်ဒန်ရဲ့မကြသေးမီကဆုံးဖြတ်ချက်ဟာတရားမျှတမှုမရှိပါဘူးပြီးတော့ကျွန်တော်တို့နိုင်ငံရဲ့ပိုင်ဆိုင်မှုတွေကိုခိုးယူနေတယ်ဒါကိုကျွန်တော်တို့ရှုတ်ချပါတယ်လို့အသိရဲရှားဤအုတ်ကတာအဟက်စာခိအာမက်ပါမက်ကတင်းတောင်းများအကြေကြာခဲ့ပါတယ်အာဖဂန်နစ္စတန်နိုင်ငံစစ်မှုလုပ်ငန်းများနဲ့တပ်ထွတွင်လုပ်ငန်းရှင်များအသင်းမှလက်ပက်လျက်ရှိသောစယုံများတပ်ထွတွင်များ ਨੇ စီးပွားရေးလုပ်ငန်းများတွင် ပြည်သူ့၄သိန်းကတိုက်ရိုက်အလို့လုတ်ကင်နေကြသလိုအခြားသောပြည်သူတစ်တက်တမ၅သန်းကဟာပွဲဝှရွေလုတ်ကန်ရရဲ့ရှိကြောင်းပမာက်ကဆိုပါတယ်ပြီးခဲ့တဲ့နှစ်အော်ဂုတ်လကတပ်ဖွဲ့ဝင်များအပီစီစုတ်ခွာပြီးနောက်အမေရိကန်နိုင်ငံသည်အာဖဂန်နစ္စတန်နိုင်ငံဗဟိုဘဏ်ရဲ့ပိုင်ဆိုင်မှုအမေရိကန်ဒေါ်လာ၉ဘီလီယံကျော်ကိုပိတ်ဆို့ထားခဲ့ကြောင်းနဲ့၎င်းမှာစစ်တမ်းကန်စားနေရသောအာဖဂန်အားစီးပွားရေးအကျက်တဲနဲ့စီးရင်နွမ်းပါမှုစီဥတီစေခဲ့ကြောင်းသိရပါတယ် အဆိုပါငွေကြေးများအနေနဲ့ဒေါ်လာ3.5ဘီလီယံကို9/11အကြမ်းဖက်တိုက်ခိုက်မှုတွေနဲ့နစ်နာခဲ့ရသူများအတွက်အသုံးပြုရန်ခွဲဝေသတ်မှတ်ကြောင်းအမေရိကန်ကိုဖေဖော်ဝါရီ17ရက်ကထုတ်ပြန်ခဲ့ပါတယ်။အမေရိကန်ကသူတို့အတိုင်းတော့လူခွင့်ရေးနဲ့လွတ်လပ်ခွင့်ကိုကာကွယ်သူဖြစ်ပြောနေတာပဲ။အာဖဂန်နစ္စတန်ရဲ့ပိုင်ဆိုင်မှုတွေကိုဆက်ပြီးထိန်းသိမ်းထားတာဒါမှမဟုတ်ခ o ယူထားမယ်ဆိုရင်ပြည်ရင်းမှာရောပြည်ပမှာပါဒီလိုပြောဆိုချက်တွေကဆက်ရှိနေမှာပါပဲလို့ပါမက်ကဆိုပါတယ်။ အဖဂန်နစ္စတန်ထံမှများစွာတို့ဒီဖေဗရူလာ15ရက်ကဘိုင်ဒန်ရဲ့စုံမြတ်ချက်အားကန့်ကွက်ရှုံချလျက်စစ်တမ်းဖီဆီးနေသောနိုင်ငံရဲ့ထိမ့်ချုပ်ထားသောပိုင်ဆိုင်မှုများကိုပြန်လည်ပေးရည်တောင်းဆိုလျက်ဆန္ဒဖောက်ထုတ်မှုများပြုလုပ်ခဲ့ကြခြင်းကြောင့်နိုင်ငံဝတင်းထဏနာကပေါ်ပြထားပါရဲ့ရှင်။